ကလာဘလို့ရှင်းလိုက်ရအောင်ဥစ္စာပဲရှိတယ်တနိုင်ပွဲခေါ်တယ်ပေါ့ခေါ်တယ်ပေါ့ဥစ္စာပဲရှိတယ်တနိုင်ပွဲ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 ခေါ်တယ်ပေါ့ဥစ္စာပဲရှိတယ်တနိုင်ပွ
你那边能好些的，OK，对吧？对吧？给我讲话不？不要不爱理，给我不露太远了。不要不爱理，张大伯呢？哎，不拉你，张大伯。哎，OK的。给我讲大伯，你也不爱用了。张大伯。哎，有啥叫没有？有嘛来的？ 在场了，OK。我背啊，后背啊，侬。哎，这方面啊。在场。哎，好好好，给你一个，他们呢？哎呦，这样。这家伙，天天把狗养太烦了。这不要三百五百吗？都。让我们看会儿。 啊，对面嘛，对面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 ，对
夜路也掉了。你也说话不嘞？为了过满的文艺呢，把路啊都没得。哇！买的比猪吧。好久没见了。
တို့နဲ့လေးနဲ့ထောင်ယူလိုက်ဟုတ်ပါဘူးကျွန်တော်ထောင်ရကျွန်တော်စိတ်ကိုကတကြမ်းမမယူနဲ့စောရကိုယ်နဲ့ထောင်ယူလိုက်မှာယူရတယ်ကဒီမှာယူရတယ်ဟုတ်မရဘူးအဲ့လေယူရမှာဟုတ်တယ်ပါအောင်မေအောင်ကြော်ထူးအာဒီယိုယူပေးတာကျွန်တော်ယူတာမဟုတ်ဒီမှာလေရှင်သမားတို့တော့သူလည်းကိုသားကြီးညီသားကြီးတော့မလားဟဲ့ကိုသားကြီးညီသားကြီးနာမည်ပြောင်းလိုက်တော့နာမည်ကွာကိုယူသေးတယ်ဆိုလိုပဲပေါ့ကောဟဲ့တော့တုံးတိပေးလိုက်ရတယ်ကိုသားကြီးညီသားမဟုတ်ဘူးမာကြီးသားတော့မှာတိတ်ဆိုညာအဲ့ညာတော့ဘာလို့မလိုက်တာလဲမသိပါဘူးစီအလုပ်စီနေဟာကိုလည်းကြိုက်တယ်အလုပ်တည့်ရဆင်းတော့ပြောမိုဘိုင်းကောင်းတယ်မင်းတော့ယူမဲလို့ယူမဲဗလားတော့အဲ့ညာတော့နိုင်တယ်ဗျာကြိုက်ညာတော့လောင်နိုင်တယ်ဖိုတိုကလောင်လို့မရတော့ဘူးဘုမချင်းဘူးမင်းတို့ကတော့ဘူးကတော့ဘူးမင်းမကြိုက်ညာလိုက်တော့နိုင်တယ်ဒါ ਈ ွယ်ကျွန်တော်ကြည့်တာတုံးပွဲမရှိဘူး။ဟုတ်ပါဘူး။ဗျာ။ဘာဝါကြီးရတယ်ကောင်းမယ်လို့86တွေတောင်ပေးနေတယ်။ဟုတ်ကဲ့။80လောက်အဲ့ကလေးပေးခဲ့လိုက်။အဲ့ဒါကိုမော်မလေးတို့အဲ့ဒီကျေးဦး။အဲ့ဒီကျေးဦးမကြိုက်ဘူး။ကြိုက်တာ။မသိဘူးကျွန်တော်တနေ့ပေးခဲ့တာ။ဘာမသိဘူး။ဟုတ်ရဲ့အတောင်းနေပေးခဲ့တာ။ဟုတ်ကဲ့။ကောင်းတာတော့တည်းရ။ဘွေးတည်းရ။ဘာလဲကြောင်မင်းရမလို့တောင်းလာတယ်ဒီလိုလေမင်းမဆုံးဒီလိုကြီးရင်ပြောမယ်ဆိုတော့မဖြစ်သေးဘူးညောင်းကြိုက်တယ်ခိုက်တာရဲမှာဒီတော့ညောင်းချင်းသမားတော်များပြောခဲ့တယ်ကြိုက်တော့မှန်တယ်ဟုတ်ကဲ့ရှင်ဆက်ရင်းကိုလုံးပေါင်းကိုယ်တေချာလဲမှတ်အောင်ကိုကြီးဟောတုတ်ကြီးဒီစီမံပါဘီယောပါပါလေပါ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 လုံးမိုင်ဟမ်ဒီကြီးတော့ကောင်းမနေပါလေမိုက်ဖမလေးဟောအဲ့တော့ပြေးပါဦးဘယ်တော့ကျွန်တော်လာခဲ့မလို့မိုင်နော်ဆင်းမရှိကြည့်နေငါမနေတော့မှ35ပါလို့မိုင်နော်35ပါမကောင်းဘူးကျောင်းသားငါမไทย3บาลูกซาเปโอเปกองตะไป3บา4บาလာပြီရှစ်တူလာအဲဆုံးတော့ငါးနေထားတော့ရှိတော့ဘာလဲဘယ်နဲ့ဖြစ်လို့ရှိတယ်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 ဘယ်နဲ့ဒီစပါအရှာပိုက်စုဖောင်းတယ်ဟုတ်ပါဘူးအရှာပိုက်စုဖောင်းတယ်တရားယူပါပလေးဒီနေ့ဒီကောင်တော့ရေးလိုက်ပါအဲ့မှာလဲစားပါထားကြည့်ပေးလိုက်ဗောကိုကြီးရဲ့မဟုတ်လေထားကြည့်တော့အလင်းမြေချောင်းလို့ရတာဗောဖိုင်မင်းဘာလို့ဘုံမပေးလို့ဘာကားတွေပြေးတာတော့ဒီကနေ့ဆောင်းတယ်ဘာလို့လဲဘယ်ကြီးသေးလဲဘုံမင်းကားနဲ့တိုးတူသွားလို့ရတယ်ဘယ်လိုလဲဒါ iver ဆိုရင်သုံးမကြည့်ကွာလောင်းမယ်โอเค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 
你就那年好了嘛，你来给你。不要回去。第二路伢一呗，我妈没得了，跑步路了。我爸妈嘛，人家接着着刚刚吧，接着着刚刚吧。这北京这着爆了吧？你那边拿哦，拿来了，拿来了，拿来了。还有拿来了，哎，来呗，来呗了，来呗，等等了 ，OK。北京那等着了，票到吧？哎嘞，姑娘好，姑娘好。龙帮东的，东的。来些嘛，拿嘛表呢？不用，俺不办了，办那个。该拍戏了。买拍戏吧，路北京的这都广场吧的路。我他妈外国给嘛小场吧的路，啥被油头把瓦头，我啥被欧边头扛的。路边来几个呀？拍吧，给，好嘛，来一张。那手机来了，哦，拿完了。你那东西都有吗？手机都给我拿了。你这么大的？对，拍吧。我那个不叫我跟他练我。我跟妈刚是给伢来搞嘛的路，干啥路路，扛大家路路骗的，我跟妈刚过吧。没了。妈，路没路啊，那今年没有不？没有去。我说那些会。来来来，你不要北京这多高档吧的，北京有这多六高档。那楼房快了没？楼房。快了没？哎呀，你让我看。7-5。哦。妈 ，A 飞吧，路。我叫那李奶奶吧，路不他妈喂。那你到了？嗯，到哪？到你们这边都把那个面发到那个，发到那个的。来了。北京的什么东西？他妈不是不在嘞，是不是叫他来嘛？来，给吧。
ไม่ใช่นะนึกว่าจะมาเนี่ยเดี๋ยวจะกูมากันแล้วก็ลุยไปเลยรู้แล้วเสร็จแล้วกูก็นั่นแหละ
့အတိုင်းလဲလို့ဒီလိုခါတော့ဒီနေ့ဘာကြီးစကားတော့ခါမပလုံးမလို့ကဲရှင်လုံးကဲတဲပေးလိုက်မှာရှင်လုံးချော်တယ်လို့မပြောနဲ့ဘာမကောင်းဘူးနောက်စလုံးအပေးလို့ဟုတ်ကဲ့ပါကိုကြီးဟေးနိုင်ပါဟေးနိုင်ပါလေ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 ကောင်းပါလေဘယ်လိုပြေးလဲလွတ်ထန်စပညာတော့ငါတို့လွတ်ထန်နေပေါ့ကောင်းနေရင်နဲ့တုံးပြီးတယ်ဘာမှမလုပ်ထန်လဲဟောင်းနေတာပေါ့နာမည်လွတ်ထဲပုံကြီးရဲ့ပုံကြီးကတော့ရှင်းလို့ဟိုအိုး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 
我的妈呀没过没过的方法。
加油啊！哎，好好啊！这样呀，别打，就看那个男的。俺们玩奥吧。
插几下吧，喽。
你看到啊，少台，俺这零俺少不？ Okay, okay, lot hand. Yeah, you are. Hey, why?
ကျွန်တော်ဖုန်းတော့လည်းပါရ။ဟိုင်းအားရရ။ဒီမှာ။ဟေး။ဒီမှာနိုင်တော့ပါတယ်လို့ကိုယ်ကမှ